ရွှေဖန်ရဲ့တရားချစ်ခင်သူတော်စင်ပေါင်းလို့ရှင်အခုချိန်ကစပြီးဆရာတော်ဓမ္မဒူတာအရှင်စေကိန်းကဟောကြားတော်မူအပ်သောဘဝဖြောင့်ချောင်းတစေတစောင်းအပိုင်းနှင့်တရားတော်ကိုနာကြားတော်မှာဖြစ်ပါလေရှင်ဘဝတစ်ခုမှာအစဘူးဘယ်ကစတယ်လဲလို့မေးရင်လူတိုင်းလူတိုင်းဟာအမိဝမ်းထဲကစတာအရင်တခါပြောခဲ့သလိုပဲအမိဝမ်းထဲကစတဲ့အခါလောကမှာအိမ်ကောင်းကောင်းနဲ့နေကျင်တဲ့သူဟာအိမ်ကောင်းကောင်းရှာသလိုအမိဝမ်းတိုက်ကောင်းကောင်းမှနေကျင်ရင်ရှာလို့ရတာရှာတဲ့နည်းတွေပြီးခဲ့တာဒီအိမ်ဆိုတာကအိမ်ကောင်းရင်လည်းပဲနေတဲ့သူကချမ်းသာသလိုနေတဲ့သူကောင်းရင်လည်းအိမ်ကပူကောင်းပါအဲဒီမှာကြတော့လူတွေကြတော့လူသားတွေကြတော့ဒီမိဘနဲ့သားသမီးအဓိကအမေနဲ့သားရီသမီးရင်သွေးနဲ့အဖေနဲ့သားရီသမီးတွေရင်သွေးနဲ့ဘလောက်ဒီဆက်ဆက်တလေဆိုဒီအမေကမြေတားရှိဒီသားသမီးဘောမြေတားရှိသိနေတာပဲဆက်နေအမေရဲ့သားသမီးဘောမကြည်နဲ့နေလေသားသမီးတွေသိနေတာဆက်နေလူလဲနှကိုမကွဲဘူးစိတ်ကတာနှကိုကွဲနေတာဒီမိဘစီကနေပြီးတော့အမေစီကနေပြီးတော့ဒီဓာတ်တွေကတော့နေအဲဒီနေရာမှာတခုတော့ပြောစရာရှိတာဖုံဖုံကသာသနာဘောင်ရောက်လာတယ်25နှစ်အင်းကြီးနီးယားဘဝနဲ့မိဘလုပ်တွေ့ပြီး25နှစ်မှာတန်သားပေါင်းရောက်လာလူတွေကတော့ပြောကြတာပေါ့လေအင်းကြီးနီးယားတွေကဖေးရိုက်နေစာကျောင်းနေတုန်းကတော့အเจ้าမှမရိုက်ဘူးပေါ့အဆောင်အဲဒါဗိမဲ့သူတို့ပြောလေပြောစရာပဲဖုံဖုံကဖေးရိုက်တာဝါဒနာပါဖေးရိုက်တယ်မတင်ရဘဲနဲ့တတ်တာကိုကတော့မတင်ရဘဲနဲ့တတ်တယ်လို့ထင်တာပေါ့ဘယ်ပြများများဖြစ်ဖြစ်မတင်ဘဲနဲ့တတ်တာတော့ဘယ်ရှိအဲကိုမီတို့ဘူကြီးတို့ဟောလီဝုဒ်တို့ပိုကာတို့အများကြီးပေါ့ကွန်ကစားတတ်တော့ဖုံဖုံကလည်းပဲအလုတ်တစ်ခုကိုလှုပ်ရင်ဘယ်မှပြီးပြီးရောမလှုပ်တော့ပြောရင်ကြီးစရာကြီးများဖြစ်မှာမသိဖဲရိုက်တာဘယ်လောက်ထိရိုက်ခဲ့သလဲဘယ်လိုရိုက်ခဲ့သလဲလို့မေးဒီလက်ညိုးလေးတဏ္ခါသွေးတဲ့ကြောက်ပြင်းနဲ့သွေးရတာတဏ္ခါသွေးတဲ့ကြောက်ပြင်းနဲ့သွေးထားတာဒါလေးကနုနုနေတော့ဟောလီဝုဒ်ဆိုပါဆို21ဆိုပါဆိုအသာလေးအောက်ကပုတ်လိုက်တာနဲ့မဆွဲရသေးဘူးသိတယ်ဒီတဲ့ဖဲသမားပါရင်တော့နားနေတာသိနေတယ်ဖဲပွင့်ကိုဆွဲရင်ရှုံးမစုံဆွဲဘူးပေါ့ဘာလေးဆိုသိပြီပေါ့ဟိုအလုတ်တစ်ခုကိုလည်းတည်တည်ချာချာလှုပ်တက်တာလည်းပါတယ်ဘလောက်ထိများကစားခဲ့တုန်းဆိုတော့ဟိုအရက်ထဲမှာလူသိရင်လည်းကစားတယ်အတုပါရှိတော့ရွာထုံးတာပေါ့ဟိုလူမျိုးတွေတော့သိမကစားပေါ့ကစားတိုင်းကစားတိုင်းလည်းမနိုင်ပါဘူးပတ်ဆက်နိုင်ခြင်းလို့ကစားတာကိုမဟုတ်ဘူးဘလူမမသိဝါသနာကိုပါတာမကစားဘဲကိုမနေနိုင်တော့ဝါသနာပါတာဟိုမမီးတွေ18နှစ်လောက်က18 18လောက်19 20လောက် 20 လောက်တုန်းကအိုးနိုင်ငံသားတစ်ခုရဲ့နေကြမှာပုံစားဆိုတာရှိတယ်ပုံစားဆိုတာပုံပြီးတော့ယော်တယ်ပုံပြီးတော့စားတယ်ပတ်စံရီးကိုမြည်တော့အဲ့လိုမျိုးပါကစားဘူးလေတခါကစားဘူးလေကိုယ့်ကိုယ်လည်းပြန်ပြန်မြောက်အခုသာသနာပေါင်းရောက်မှပါပဲအတိတရားဆိုတာကတွားပြီးတော့ဘာတွားမြင်လုံးဆိုတော့အဖေရဲ့အမေရဲ့အကြောင်းတွားမြင်အဖေရဲ့အမေရဲ့အိမ်အောင်ကြတယ်ငယ်ငယ်ရွယ်တွေပေါ့အိမ်အောင်ကြပါစအမေကအောက်ပြီးအောက်ရွာကမုံပြီးနေကအဖေကစကိုင်းဆိုတော့စကိုင်းမှာနေကြသမီးရောက်မှရည်လည်းများဘလို့မှမတက်တော့အိမ်ခွဲနေကြအဲ့လိုအိမ်ခွဲနေကြတဲ့အခါကျတော့အဖေရဲ့အမေရဲ့ဖုံဖုံတော့မမွေးသေးပါဘူးကွယ်အိမ်လေးနဲ့နေကြအဲ့ဒါအရက်ထဲလူသေးတော့အတုပဖြစ်အဖေရဲ့သွားတာပေါ့အဖေရဲ့သွားတော့အမေရဲ့ဘလို့လုံးနေအဲ့ဒါအမေရဲ့လည်းသွားတာဟိုကြအဖေရဲ့ဖဲကစားအမေရဲ့လည်းဘေးကစားဖုံဖုံမမွေးသေးဘူးအဖေရဲ့ဖဲဝိုင်းမှကစားအမေရဲ့လည်းဖဲဝိုင်းလိုက်သွားအမေရဲ့ကြည်လားမကြည်လားတော့ကိုမသိဘူးဖုံဖုံကအဲ့မှာမမွေးပေမဲ့အဲ့ဒီမှာတင်ဖဲရသင်နေအမေဘိုက်ထဲမှာအမေလည်းကြည်မှာပေါ့အမေရဝါသနာတော့မပါဘူးအဖေရတော့ဝါသနာပါတာဖဲအဲ့ဒီဘိုက်ထဲမှာနေခဲ့တဲ့ဖုံဖုံဘဝကလေးကအဖေခေါ်သွားလို့အမေလိုက်အမေကြည့်တော့ကိုကတက်ပြီးတော့မတင်ရဘဲနဲ့တက်လာပေါ့အဲ့ဒါတွက်ကြည့်တော့ကို့အမေလည်းသူတော်ကောင်းပါပဲကို့အဖေလည်းသူတော်ကောင်းပါဒါပေမဲ့လို့အဲ့ဒီတုန်းကအဖေတို့အမေတို့ကကိုသားသမီးဝမ်းဘိုက်ထဲမှာရှိပြီးတော့ဖဲဝင်သွားကစားရင်သာသမီဟာဖဲတင်နေဆိုတာနားမလဲဖဲဝါသနာပါလာမယ်ဆိုတာနားမလဲဒါပေမဲ့လွန်ခဲ့တဲ့နှစ်ပေါင်း2500ကျော်ကလေးပွင့်တော်မူတဲ့ဘုန်းတော်ကြီးမြတ်စွာဘုရားဟောတော်မူတဲ့တရားတွေမှာဒါတွေပါပြီးသားအခုခေတ်ခေတ်သိပ္ပံပညာရှင်တွေကအဲအနောက်နိုင်ငံတွေမှာဆိုဘိုက်ထဲမှာရှိတဲ့ကလေးကိုပဲသချင်းဖွင့်ပြရတာနဲ့ချော့သူနားထောင်နိုင်တဲ့အခါကျရင်ဘာလုပ်ပြရတာနဲ့ဒါတွေစမ်းသပ်နေကြတာဒါတွေဘုရားလက်ထက်ကလေးကရှိပြီးသားဘုန်းတော်ကြီးမြတ်စွာဘုရားလက်ထက်တော်တုန်းကဘောဓိကုမာရမင်းသားဆိုတာရှိတယ်။ဘောဓိကုမာရမင်းသားရဲ့အမေရောဖေရောရှိတာပေါ့။ဘောဓိကုမာရမင်းသားဝမ်းကြတိုက်တဲ့တုန်းက
အမေလုတ်တဲ့သူကဖခင်ကြောင်းသွားပြီလို့ဖခင်ရှင်ကိုရောမြတ်ကြီးထံမောက်ကတရဏဂုံသီလဆောက်တယ်ဘုဒ္ဓံတရဏံကိသာမိဓမ္မံတရဏံကိသာမိသံဃံတရဏံကိသာမိအမေကအမေအတွက်လည်းဆောက်တည်တယ်လို့ဒါကတော့သားအတွက်ဆောက်တည်တာပါဆိုပြီးတော့ဝန်းထဲကသားလေးအတွက်ဆောက်တည်တာဝတိကုမာရမင်းသားအံ့စရာကောင်းတာကြီးညိုစရာကောင်းတာဖခင်ရှင်ကိုရောမြတ်ကြီးလက်ထက်တော်ဆရာကောင်းတမန်ကောင်းတွေနဲ့တွေ့တယ်အော်ဝမ်းကြတိုက်ထဲကလေးကသားတရဏဂုံဆောက်တည်လို့ရပါလားဆိုတာစားတဲ့ပေထဲမှာအတိအကျပါတရဏဂုံဆောက်တည်တာပြီးတာမပြီးတာခဏထားစိတ်ဓာတ်အရေးကြီးအမေကတရဏဂုံဆောက်တည်တဲ့အတွက်ကြောင့်မို့သားလည်းပဲသားအတွက်တရဏဂုံရည်မှန်းပြီးဆောက်တည်တော့ဒီအမေနဲ့ဒီသားကချက်ကျိုးနဲ့ဆက်နေတာပဲအကုန်သိနေတာပဲအမေစိတ်ဓာတ်သားစီရောက်တယ်သားစိတ်ဓာတ်အမေစီရောက်တယ်အဲအဲ့ဒါလို့ဆောက်တည်ထားတဲ့သားဟာအိုးအမေဝမ်းကကြော့လာရင်ခွင်ပိုက်ထားတဲ့နှုတ်ဆုအရွယ်ကလေးငယ်မှလည်းပဲဖះရှင်ကိုရောမြတ်ကြီးကိုဖူးတွေ့ပြီးတော့ကလေးကမဆိုးနိုင်ဘူးအမေလုတ်တဲ့သူကကလေးအတွက်တရဏဂုံသီလဆောက်တည်ပြီးဝမ်းကြတဲ့ကလေးကတရဏဂုံသီလဆောက်တည်ခဲ့တဲ့ဝရိကုမာရမင်းသားနှိုးစို့အရွယ်စကားမဆိုးတတ်ကလေးမပြောတတ်ကလေးကတရဏဂုံသီလဆောက်တည်ခဲ့တဲ့မင်းသားဟာဖះနဲ့တွေ့ပြီးသူကိုယ်တိုင်ဆောက်တည်တတ်တဲ့အခါကျတော့တရဏဂုံသူကိုယ်တိုင်ဆောက်တည်ဘုဒ္ဓံတရဏံကိသာမိကြားမှုမှာပေါ့အစ္စတက်ကိပါဏုပေတံဘုဒ္ဓံတရဏံကိသာမိပါဗျာတခါပဲဆောက်တည်တာဘုရားရှင်ကိုရောမြတ်ကြီးနဲ့တွေ့ပြီးတော့တသက်လုံးအတွက်တခါပဲဆောက်တည်သွားတော့ဩအဲ့လိုသူတော်ကောင်းတွေဖြစ်ရတာဟာဘုသူကျေးဇူးများလဲဆိုတော့အမိဝမ်းထဲမှာရှိစဉ်ကအမေအဖေအဖိုးအဖွားပတ်ဝန်းကျင်ဟာဘလောက်အရေးကြီးတယ်လဲဒီဘောဓိကုမာရမင်းသားအကြောင်းကစိတ်ဝင်စားစရာလည်းတအားကောင်းပါသူခမရဒီလိုမိကောင်းဖာကောင်းနဲ့တွေ့လို့ဝမ်းကြတိုက်ကလေးကတရဏဂုံသီလဆောက်တည်ပြစ်လို့လားသူအကြောင်းလေးလူရင်းတူရှင်လေးနည်းနည်းပြောရတယ်သူခဏဆောင်တိုက်ခန်းကြီးတိုက်တဲ့ကြီးဆောက်ဘုရားရှင်ကိုရောမြတ်ကြီးနဲ့အရှင်အနန္တမထေရမြတ်တို့ပင့်အဲပင့်ပြီးတော့အဝတ်ဖြူကြီးခင်းထားတာလေကားယူအဘောတက်တယ်ဖို့အဲ့ဒါဘုန်းတော်ကြီးမြတ်စွာဘုရားအရှင်အနန္တမထေရမြတ်နဲ့ကြွလာတော့သူတို့လျှောက်ဇနီးမောင်တို့ဘုန်းတော်ကြီးမြတ်စွာဘုရားဟောဒီလေကားပေါ်ကိုတက်ပြီးတော့အဝတ်ဖြူနင်းပြီးတက်ကြွတော့မှာပါဘုရားဆိုဘုန်းတော်ကြီးမြတ်စွာဘုရားမကြွနောက်တစ်ခါနှစ်ခါလျှောက်တယ်မကြွနောက်တစ်ခါသုံးခါလျှောက်တော့ဘုန်းတော်ကြီးမြတ်စွာဘုရားကအရှင်အနန္ဒာကိုလက်ကြည့်တော်မူတော့အရှင်အနန္ဒာသိအဝတ်ဖြူကြီးကိုဖယ်လိုက်တယ်ဟာဘုန်းတော်ကြီးမြတ်စွာဘုရားမဖယ်ပါနဲ့ဘုရားဘာလို့ဖယ်တာလဲဘုရားဘောလို့ပြောပြောဝရိကုမာရမင်းသားမေးတော့အမောင်းနဲ့သင်ဘာစိတ်ကူးပြီးတော့ခင်းထားတာလို့ဆိုတော့သူတို့ဇနီးမောင်နှံမသာသမိမရတော့ဒီအဝတ်ဖြူကြီးကိုဘုန်းတော်ကြီးမြတ်စွာဘုရားနင်းပြီးတော့တက်ရင်သာသမိရရပါလို့ဤလို့အဲ့လိုဒိဋ္ဌံပြီးခင်းတာဘုန်းတော်ကြီးမြတ်စွာဘုရားမနင်းဘူးလေဘောဆိုသူတို့မှသာသမိရဖို့ကံမပါအဲ့ဒါကိုဘုန်းတော်ကြီးမြတ်စွာဘုရားကမြနင်းသွားလိုက်သူတို့သာသမိမရရင်ဘုရားတော်ပြင်မာကြမှာလေဟဲ့ဘုန်းတော်ကြီးမြတ်စွာဘုရားတကူကြည့်တဲ့သားပြောအမလီတက်နင်းသွားပြီငါတို့ဒိဋ္ဌံတာအောင်လဲမအောင်ဘူးဆိုအလကားနေရင်အပင်လေးပုံရောက်ဘုန်းတော်ကြီးမြတ်စွာဘုရားသိတော်မူတော့အဲ့ဒါဖယ်ဘာဖြစ်လို့လဲဆိုတော့အရင်ဘဝကပင်လေထဲမှာကုန်ကူးတန်းရောင်းဝယ်ရင်းနဲ့သင်မောပြက်လေပြက်လို့ကျွန်းတွွန်းရောက်ကိုအသက်ရှင်ဖို့အတွက်ကြက်ဥဘဲဥငဲ့ဥတွေကိုပြုတ်ဖုတ်စားခဲ့လို့အဲကြောင့်မို့သာသမီမရနိုင်တာလို့နောက်ကြုံရင်တော့ဒါတွေပြောပြမှာအရင်ဘဝကအကုသိုလ်ကံပါခဲ့ပြီမယ်လို့အမိဝမ်းထဲမှာရောက်ခါစအမေကတရဏဂုံသီလစတီပေးလိုက်တယ်ကိုကိုတိုင်းရင်ဝင်ပိုက်မှာမဆိုးနိုင်သေးလဲတီပေးလိုက်တယ်ကိုကိုတိုင်းတရဏဂုံသီလဆောက်တည်တယ်ဆိုသူ့ဘဝကြီးဘလောက်ကောင်းသွားလဲအေးဒါပေမဲ့ခုခေတ်ခုခါကြတော့မသိကြဘူးအဲ့ဒါမသိတဲ့သူတွေလည်းအပြစ်များတာပေါ့ဘာလို့မသိကြတာလဲဆိုတော့သိအောင်ပြောပေးတဲ့သူကလည်းပြောမပေးလို့လို့ပြောရတချို့တွေ့ရတယ်ကြုံရတယ်အမိဝမ်းထဲမှာနေကစားနေနေတဲ့သားတွေသမီးတွေရှိနေတဲ့ဝမ်းထဲမှာရှိတဲ့အခါအဖေနဲ့အမေနဲ့တတ်ကြတယ်ဒီကလေးမွေးလာရင်ရှင်ဖြစ်ခြင်းစိတ်ဒေါသကြီးတော့တာပေါ့ဒေါသကြီးတော့တာပေါ့တချို့ဆိုအမေနဲ့အဖေနဲ့ကဝမ်းထဲမှာသားသမီးလွယ်ထားရင်လည်းဘလုံးမွေးကြည့်ကြလောင်းရဒီသားသမီးအရွယ်ရောက်လာတော့ဘလို့မှထိန်လို့မရဘူးဖုံဖုံပဲကြည်လေဖုံဖုံအမေလည်းနားမလဲရှာပါဘူးအဖေလည်းနားမလဲရှာပါဘူးဘလောက်ကြီးဖြစ်မယ်ဖုံဖုံဆရာကောင်းတမကောင်းနဲ့တွေ့လို့သာသနာဘောင်ရောက်လို့ပေါ့မရောက်ရင်ဘလောက်ဖဲလဲပြီးတနိုင်ငံလုံးရိုက်နေမလဲခုစင်ကူမှာကက်ဆီနိုဖွင့်နေဆိုရောက်ချင်းရောက်သွားအောင်အဲ့တော့ဒီမိဘနဲ့သားသမီးဟာဘလောက်ထိဆက်သွယ်တယ်လဲချက်ကျိုးတစ်ချောင်းနဲ့အသက်တစ်ပေါက်သေးကရှူပြီးတော့ကြီးလာကြတာဒီမိဘတွေများအဲ့ဒါကိုနားလဲပြီးတော့ဝမ်းနဲ့လွယ်ကလေးကအဲ့ဒီအကြောင်းလေးသိပြီးသားရီသမီးတွေကိုတွေ့ကြည့်ပါလားအမေနဲ့အဖေနဲ့ချစ်ချစ်ခင်ခင်နေလို့တဦးပေါ်တဦးမေတ္တာရှိနေဒီသားသမီးမေတ္တာနဲ့စိတ်ဓာတ်တွေလွှမ်းလာပြီပေါ့ဖះရှိခိုးလို့လူလို့တန်းလို့ဆုံးလောင်းလို့အကြောင်းခံစရာတွားလို့အိုးဟိုဘက်မိဘဒီဘက်မိဘ
ယူသေးကြလို့ချစ်ခင်ကြလို့အေးအိနီနာကြီးနေနေလဲချစ်ကြခင်ကြလို့ဆိုဘယ်တော့ကောင်းနိုင်မလို့ဘယ်တော့ကောင်းနိုင်မလို့ဒီအမေဟာဒီသားသမီးကိုအင်္ဂါပြည့်ပြည့်စုံစုံနဲ့မွေးဖွားလာခြင်းနဲ့စိတ်မိဘတိုင်းမှာရှိတယ်အမေတိုင်းမှာရှိတယ်အဲ့ဒါတည်းဖုံဖုံတို့ဖြစ်စေချင်တာကကိုလက်အင်္ဂါ32ခုထာတာပြည့်စုံုံနေမကောင်းစိတ်ဓာတ်ရေးရာတွေပါပြည့်စုံစေချင်စိတ်ဓာတ်ပြည့်ပြည့်စုံစုံနဲ့များထွက်လာရင်ကွယ်အမိဝမ်းကကျွတ်လာရင်ဘယ်တော့ကောင်းနိုင်မလဲဟိုတနေ့ကပဲဒီအကြောင်းလေးပြောပြတော့အနားမှာရှိတဲ့ဒကမတယောက်ကပြောတယ်သူ့သား၃ယောက်ရှိတယ်ဆရာတော်ပြောတာမှန်လိုက်တာဗျာသားကြီးကိုဝန်ဆောင်တော့ကယောက်ျားကိုစိတ်ကောက်တာအခုသားကြီးကစိတ်ကိုကောက်ရောတဲ့ဘလို့မဖြောင့်မေးလို့မရတော့ကဲအဲ့ဒါဓမ္မအဲ့ဒါသဘာဝဘသူကပြုပြင်ရမှာလဲဆိုရင်ဒီသားသမီးလိမ်မာအောင်ဒီမိဘကပဲပြုပြင်ရဒီသားသမီးကောင်းအောင်မိဘကပဲပြုပြင်ရဒါလေးတွေများနားလေသွားရင်မိဘကအနေအထိုင်အပြောဆိုစိတ်ဓာတ်တွေပါဆင်ញင်သွားရင်သားသမီးတွေအတွက်မွေးဖွားလာတဲ့အခါအော်စရာငေါ့စရာကိုမလိုတော့စူစရာဟောက်စရာကိုမလိုတော့ဘာကြိမ်မှကင်စရာမလိုတော့အိုးမိဘတွေရင်သွေးလေးလွယ်ထားတော့ကဖះစာတွေများဖတ်ပါလားဇတ်တော်ကြီးဆယ်ပွဲများဖတ်ပါလားဗုဒ္ဓဝင်တွေများဖတ်ပါလားဝမ်းထဲမှာသားသမီးရှိကလေးကအိုးစာလေးတွေများဖတ်ဖះစာတွေများဖတ်ညံနေလဲကောင်းလို့ဒီသားတွေဒီသမီးတွေစာပြီလဲဝါသနာပါလို့အဲ့လိုတော့ဟုတ်ပါဘူးဘိုင်ကြီးကာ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 နဲ့ကိုရီးယားကကြီးသားသမီးကြတော့ငယ်ကလေးကကျူရှင်သွားထားမူဂျိုကလေးကကျူရှင်သွားထားရပါလိမ့်မယ်စာဝါသနာပါပါလိမ့်မယ်စာနီးပြီဖုံဖုံတို့လည်းဘယ်နေရာနေဘသူ့ကိုဓာရီပြောရမှန်းကိုမသိဘူးတရားပွဲကြီးထဲမှာဓာရီထည့်ပြောပြန်တော့လေလူကြီးစရာကြီးဖြစ်မလားဒါပေမဲ့သိထားတဲ့နာတွေကအများကြီးဖုံဖုံကိုတိုင်းကိုပဲကိုကိုတိုင်းမတင်ခဲ့ပေမဲ့တက်နေတဲ့ဖဲရိုက်တဲ့ပညာဟာကိုမတင်ခဲ့လို့မဟုတ်ဘူးကိုအဖေနောက်ကိုအမေကလိုက်ပြီးတော့ကြည့်ခဲ့လို့တက်တာဟဲဒီလောက်မီးပုံကြီးဘလောက်ဝေးဝေးကွဲအနာတိုးတိုးလာရင်တော့ပူတာပဲဒီရုပ်ပိုင်းဆိုင်ရာဓာတ်တွေကတော့တစ်ခုနဲ့တစ်ခုကူးသေးတာပဲစိတ်ပိုင်းဆိုင်ရာဓာတ်တွေလည်းကူးတာပေါ့ကူးတာပေါ့ကိုအတွက်ပဲဖြစ်ဖြစ်သူများပဲအတွက်ပဲဖြစ်ဖြစ်ကိုယ်ဝန်ဆောင်တဲ့အမေနဲ့ကိုယ်ဝန်ဆောင်နေတဲ့အမေရဲ့အမျိုးသားဖြစ်တဲ့အဖေနဲ့အမေအဖေတွေမကဘူးဒီမိသားစုကအဖိုးတွေအဖွားတွေဥတွေအတော်တွေကြံတဲ့ညီကိုမောင်နှမတွေပါဒီအသီးများတိသွားရင်ဘလောက်ကောင်းနိုင်မလို့နောင်သားသမီးတွေကိုအဲ့ဒီဝမ်းပိုက်ခရေကပြုပြင်ပေးနိုင်ဘလောက်ကောင်းနိုင်မလို့အေးအဲ့ဒါလေးတွေလည်းဖြစ်စီနေတာဖုံဖုံတို့ဘုရားရှင်ကိုတော်မြတ်ကြီးခေါ်တော်မူခဲ့တဲ့တရားတော်တွေထဲမှာတော့ဒါတွေကပြည့်ပြည့်စုံစုံပါတာပဲပဝန်းကျင်ကောင်းလို့ရှိရင်လည်းပဲဝမ်းကြတိုက်သေးကသားတွေသမီးတွေကောင်းပါလားသားတွေသမီးတွေကောင်းပြီးတော့နတ်ပြည်ဌာနနတ်လောကကရောက်လာရင်လည်းပဲကိုယ်ပဝန်းကျင်လည်းပြောင်းကောင်းသွားတာပဲအဲ့ဒီတော့ကိုယ်လည်းကိုယ်စွမ်းနိုင်တဲ့လောက်ကောင်းအောင်ကြိုးစားသူတို့လည်းသူတို့စွမ်းနိုင်တဲ့လောက်ကောင်းလာလိမ့်မယ်အဲ့ဒီကြတော့မှလောကကြီးမှာဟောဒီမိသားစုလေးမှာဟောဒီမိသားစုတွေမှာတဦးနဲ့တဦးစိတ်ဓာတ်တွေကောင်းပြီးတော့စိတ်ဓာတ်ကောင်းနေဆိုရင်မေတ္တာတွေရောအသိဉာဏ်တွေရောယုံကြည်မှုတွေရောနားလည်မှုတွေရောအကုန်လုံးပြည့်စုံလာအကုန်လုံးပြည့်စုံရင်ဒီမိသားစုကောင်းရင်ဟိုဘက်အိမ်လည်းကောင်းဒီဘက်အိမ်လည်းကောင်းဘလောက်ကောင်းလိုက်တော့အိမ်နီးနာချင်းဟိုဘက်ရက်ွက်ဒီရက်ွက်ဟိုဘက်ရွာဒီဘက်ရွာအားလုံးနေမြောက်ကောင်းသွားကြရင်ဘလောက်ဝန်တာစရာကောင်းအချိန်မီပါသေးတယ်အချိန်မီပါသေးတယ်မတိတုံးကမှားခဲ့တဲ့အမားကိုအပြစ်မဆိုတာပြီမဲ့တိရက်နဲ့တော့မှားဖို့မကောင်းတော့ကိုလည်းကောင်းအများလည်းကောင်းကိုမိသားစုလည်းကောင်းဝမ်းကြတိုက်သေးကလေးကကောင်းအောင်နေလာခဲ့ရင်ဘလောက်များကောင်းလိုက်မလဲဆိုတာအဲ့ဒါကိုနားလေပြီးတော့ကိုအတ္တိတရားရှိသည့်အာလျော်စွာနေတတ်ထိုင်တတ်ပြောတတ်ဆိုတတ်ဆက်ဆံတတ်ပြီးအာလုံးနဲ့အစီပြေကောင်းကျိုးချမ်းသာတွေရပြီးမိမိတို့ရည်မှန်းတဲ့ရည်မှန်းချက်တွေကိုရရှိစံစားခံစားနိုင်အောင်မြင်ပေါက်ရောက်နိုင်တဲ့သူတော်ကောင်းတွေဖြစ်ကြပါစေကုန်သတည်း